မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့မနေ့ခင်ပါရှင်မီဇီမာအတွက် VOA အစီအစဉ်ကအကျဥ်ဆူပါတယ်မီဇီမာအတွက် VOA အစီအစဉ်တွေကိုဝါရှင်တန်မြို့တော်ကနေရိုက်ကူးတင်ဆက်ပေးနေပါတယ်ဒီကနေ့မှာတော့စိတ်ဝင်စားစရာနိုင်ငံတကာသတင်းဆောင်မတွေအမေရိကန်နဲ့ကမ္ဘာယဉ်ကျေးမှုခေရည်စီသတင်းတွေနဲ့ဒီကနေ့အတွက်ငွေကြေးဈေးကွက်သတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်ဆမ်မတော့ဆန်ဇာအခုလိုမျိုးဒီလိုဖြည့်ကြပေးတဲ့အများကြီးကျေးဇူးတင်ပါတယ်ဆမ်မအခုပေါ့နော်အခုဆိုလို့ရှိရင်ဆက်တက်ကအနာတင်ထားတာ၃နှစ်ရှိပါပြီဆမ်မ၃နှစ်တန်းမှာပေါ့နော်ဒီဟိုအပြောင်းလဲရင်လည်းအများကြီးဖြစ်ပါတယ်အရင်တော့အဲ့တော့ဆမ်မအနေနဲ့ပေါ့နော်ဒီမဲရိုဆေးကမှလုပ်နေရတာအရင်တော့ဆစ်တက်အနာမတင်ခင်ကပေါ့နော်အရတအစိုးရလက်ထက်ကဒီမဲရိုဆေးကနဲ့မြန်မာပြည်တွင်းကဒီလူနာတွေပိုင်းနဲ့ချိတ်ဆက်လုပ်တာနဲ့အခုဟိုပါနော်အခုလုံနေရတဲ့ခိုင်ရဲ့အချိန်လေးအဲ့ဒါထူးခြားမှုလေးရှိတဲ့အရင်ပြောပြပေးပါဆရာကမက်တော်စီကန်နေနေရတော့ဒီအနာမသိခင်နေရတော့လုပ်ငန်းစဉ်ကြာဆိုရင်တော့ဒါဒီဟိုဝန်ဆောင်မှုပေါ့ဂျမတ်ရေးဝန်ဆောင်မှုလုပ်ငန်းစဉ်ရှိတယ်အဲ့တော့ဒီဂျမတ်ရေးဝန်တန်းပေါ့နော်ဒီထူးသဖြင့်တော့ဒီနေဆက်ဖြစ်တာနဲ့တိုင်းရင်းသားဖြစ်တာဒီမှာအာဒီဟာနေလေဒီဂျမရေဟိုနိုင်အင်အားစုပေါ့နော်ဒီတူလာပြုအခုလေပြီးတော့ဒီသဖားတွေနော်တော့ဒီဟိုသဖားဆီမှုတွေပေါ့နော်အဲ့ဒါကိုတင်နန်းပြီးတဲ့အစီအစဉ်တွေမှာတော့ဒီတန်းနာဂျမရေဖွဲ့တွေနဲ့ပူးပေါင်းပြီးတော့ဆောင်ရွက်နေတာရှိပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီကလေးအခွင့်အရေးနဲ့ပညာရေးပေါ့အထူးသဖြင့်တော့ရွှေပြောင်းဒေသမှာအာဒီဘက်ဆောက်ဒေသရောက်ရှိနေတဲ့အာမြန်မာရွှေပြောင်းလူထုတွေແນ່ນີ້ສິດປີດີບໍເນາະຍາລີແນ່ສາມາຊິດີແລ້ວຄາຈາເດີ້ຄລີດີແຫຼະຄລີຄວຍກັບຄວຍຊໍຊ້ອງຫມູ່ແນ່ອະປິນຍາຍີລົງາຊິແຫຼະນອກສົງຕະຄູກໍເດີ້ຈັມາໂລວ່າດີປີດ້ວຍແນ່ມາຈັມາໂລຕະຊູດໍດີຕາດີບໍເນາະຈັມາໂລໂຫແນ່ດູດ້ວຍປີດໍສາມແນ່ດີແດ່ແນ່ຈັມາຍີຄວຍຊີດີແຫຼະຈັມາຍີສາຍາອີສັດນິບໍເນາະຈັມາຍີສາຍາဖွံ့ဖြိုးတိုးတက်ရေးအတွက်ဆိုပြီးတော့ဒီဂျမတ်ရေးစနစ်တည်ဆောက်မှုကိစ္စတွေမှာတချို့ဒေတာတွေမှာလည်းကျွန်တော်တို့ကူညီတော့ဆောင်ရွက်နေတာရှိပါတယ်ဒါကတော့အဓိကလုပ်ငန်းစဉ်ကြီးပေါ့အဲ့ဒါကဟိုရင်ပေါ့နော်စစ်တပ်အာဏာမသိမ်းခင်ကဒီမြန်မာပြည်ရန်အတွက်ဆံမလို့လုပ်ပေးနေပေါ့နော်အခုစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဟိုပေါ့နော်မသိမ်းခင်ကလည်းဒီကိုဗစ်နဲ့ဟိုဘုံကဟိုရက်တန်သွားတာကြီးအများကြီးပဲဟိုတည်ရလို့ဟိုရှိတယ်လို့ကြားပါတယ်ဆံမဆိုတော့အခုစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းပေါ့နော်ဆံမလုံနိုင်ကြိုင်နေရတဲ့ဟိုပေါ့နော်စိန်ခေါ်မှုတွေအခက်အခဲတွေဘာတွေများရှိပါလဲဆံမစစ်တပ်အာဏာမသိမ်းရင်ပေါ့ကိုဗစ်ကာလတည်းကလည်းဒီထိုင်းနဲ့မြန်မာကြားထဲမှာဒီပို့သွားလိုက်ရည်တွေပေါ့နော်ဒီထိုင်းနိုင်ငံထဲမှာရှိတဲ့အာထိုင်းနိုင်ငံလည်းဟိုကူလာဖို့ဖြစ်စေမြန်မာနိုင်ငံပြန်လာဖြစ်စေပေါ့နော်ဒီနေဆက်တွေတာမှာတော့ကန့်သတ်မှုတွေပို့တော့များလာတယ်ပြီးတော့ဒီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့ဒီနေ့စားတခြားလုံးမှာဒီတော့လာရေးကိစ္စတွေပို့တော့တော့အကန့်တတ်ပြီးတော့ခက်ခဲပြီးတော့ပို့ရှိလာတာပေါ့နော်အဲ့ဒီပုံမှာတော့ဒီနောက်တစ်ချက်ကတော့ဒီပြည်တွင်းမှာရှိတဲ့လုပ်ငန်းတွေထဲမှာကျွန်တော်တို့တိုင်းသားချက်မှတ်ရေးဖွဲ့စည်းတွေကတော့ရခိုင်တော့ဒီမြန်မာချက်မှတ်ရေးဝန်ကြီးဌာနနဲ့တွဲပြီးတော့ဒီလူနာပေါ့နော်ဒီဟိုအစီအမံကူတာမှုတွေရရှိဖို့အတွက်ပေါ့တူတပြေတော့အတက်ကရေးဖို့ကိစ္စတွေအတွက်ဆိုရင်တော့ဒီအစိုးရစီရုံးတွေကိုလွှဲပြောင်းတာရှိမယ်လို့ဒီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့ဒီလူနာတွေကိုဟိုပြည်တွင်းမှာရှိတဲ့အစိုးရစီရုံးတွေကိုလွှဲပြောင်းနိုင်တဲ့အခြေအနေမရှိတော့ဘူးပေါ့နော်အထူးသဖြင့်တော့တိုင်းရင်းသားဂျမတ်ရေးအဖွဲ့အစည်းတွေနဲ့ဒီဒီအစိုးရရဲ့ဂျမတ်ရေးဌာနနဲ့ရဲ့ဆက်သွယ်ဆောင်ရွက်မှုတွေပူးပေါင်းမှုတွေအဆက်ဆိုင်သွားတဲ့အခါကျတော့လူနာတွေကလည်းအဲ့ဒီကိုဆက်သွားဖို့အကန့်အသတ်တွေရှိတယ်။နော်ဟိုဂျမတ်ရေးပုံနဲ့လေးကိုယ်တိုင်လည်းသူတို့ရဲ့လုံခြုံရေးအရာဖြစ်စေပြည်တွင်းကနေပြီးတော့ဆေးဝါးပစ္စည်းကိရိယာတွေရရှိနိုင်မှုတွေခက်ခဲသွားတဲ့ပုံမှာဖြစ်စေဒီလူနာလွှဲပြောင်းမှုတွေကိုထိုင်းနိုင်ငံဘက်ကိုပြောင်းလို့လွှဲပြောင်းရတာရှိတယ်။အဲ့ဒီပုံမှာတော့ကျမတို့ဒီသူရဲ့ခရိုင်အလိုက်မျိုးနဲ့အလိုက်ပေါ့နော်သူတို့ဆက်ပြဆောင်ရွက်ထားပြီးသားထိုင်းဆေးရုံတွေကိုရရှိဖို့အတွက်တော့တိုင်းပြည်သားတွေဖွဲ့စည်းရင်းနဲ့ကျမတို့မြတ်တော်စီကနေແນ່ ડો ດາອົກແຕ່ເລີຍທີ່ສောက်ປີຍາແລ້ວບໍເນາະເນາະຕະແຊ່ເອົາດີປິສີກິລິຍາເຊວາຍາຊິໂກສືຍແລ້ວອີ່ຫຍັງນ້ອງກໍດີຍັງກົງການນີ້ປິຍໍປິເສດບໍເນາະດີແນຊັດເດຕາດີໂອເຊວາພັນຢູ່ຫນາຍແລ້ວສິມິດດີທີ່ສောက်ຖ້າມັນລູອີ່ອະນີຄາດີບໍ່ຊິຈໍແລ້ວຄາຈາເອົາຈິມາລູວ່າທີ່ແນຊັດພັດຈໍແລ້ວອູ້ຫນີແລ້ວ
စေဝပစ္စည်းကရိယာတွေကိုပြောပြီးတော့စီမံရတာပေါ့နော်ရိခပိုင်းนี่လဲတချို့သော CS တွေကတော့ဒါရိခပိုင်းนี่ဆိုတော့ဟိုရံမုံငွေရရှိမှုကိုလည်းဒီနေဆက်ကိုအခြေပြုပြီးတော့စီမံဆောင်ရွက်ရတဲ့ကိစ္စတွေနောက်ထိုင်းကျန်းမာရေးဌာနအနေနဲ့ပို့ပြီးတော့ဒီလူနာတွေကိုလွှတ်ဆောင်ပြီးအောင်ရရှိအောင်စီမံဆောင်ရွက်ရတဲ့ကိစ္စတွေလည်းပို့ပြီးတော့ဟိုကျေပြန့်လာတယ်ပေါ့နော်ဟုတ်ကဲ့ဆရာဆရာမတို့အတွက်ခုပေါ့နော်ခုနိုင်ငံထဲမှာမဟုတ်ပဲထိုင်းနိုင်ငံမှာလာပြီးတော့ဒီမြန်မာနိုင်ငံသားတွေကိုပြည်ဖို့အတွက်စေခံဖွင့်ထားတာဆိုတော့လေဒီထိုင်းဆိုတာကနေပြီးတော့အခက်အတတ်တွေများရှိပါလားဆရာမဒီဒီမှာလောက်ကနိုင်ငံအခက်အခဲတွေများရှိပါသလားနည်းနည်းပြောပြပေးပါဆရာကျွန်မတို့နေတဲ့နေရာကကြတော့ဒီနေဆက်ပေါ့နော်နေဆက်ဆိုတာဟိုနေဆက်နဲ့5ကီလို10ကီလိုမီတာဆိုတော့ဟိုဒီဒေသတွေကတော့ဟိုနှစ်ပေါင်းများစွာတဲ့ကဒီလူဟိုစပေါ့နော်ဒီလူတူးတွေကသူတို့ရဲ့စီးပွားရေးအရာဖြစ်စေသူတို့ရဲ့ဒီစစ်ကာလမှာဖြစ်စေဒီလိုထိုင်းနိုင်ငံမှာကိုတော့ရှားယူခိုးတော့ရတာလည်းရှိတယ်နော်ဒုက္ခသည်စခန်းတွေကလည်းရှိတာတော့ကျွန်မတို့နေဆက်ဒေသစားရောက်တဲ့အချိန်မှာလည်းဒီလိုအပ်မှုလိုအပ်ချက်ပေါ့နော်ဒီဒီတွင်ကလူတူးတွေရဲ့ဒီကျမရေးဝန်ဆောင်မှုတွေခလီခွင့်ရေးဆိုင်ရာကိစ္စအဖို့ပေါ့မှာအဲ့လိုပညာရေးလုပ်ငန်းတွေ၊ကျန်းမာရေးလုပ်ငန်းတွေစပြီးတော့ဒီဆောက်တဲ့အချိန်မှာတော့အထူးသဖြင့်တော့ဒီဒေတာထဲမှာရှိတဲ့ရိုက်ရွာလူကြီးတွေ၊ဒါမှမဟုတ်ဒေတာမှာရှိနေတဲ့ဟိုပညာရေးဌာနလူတွေနဲ့ညှိနှိုင်းပြီးတော့ဆောင်ရွက်သွားတာဖြစ်တဲ့အတွက်ကြောင့်တော့ဟိုပထမပိုင်းမှာလည်းကတော့ကျွန်မတို့ဒီဟိုဒေတာလိုအပ်ချက်ပေါ်မှာပူးပေါင်းဆောင်ရွက်ကြတာ၊ကုညီကြတာရှိပါတယ်။ဒါမှမဟုတ်ကျွန်မတို့ဒီဝန်ဆောင်မှုပေးနေတဲ့လူနာအလုံးအတွင်းဝန်ဆောင်မှုခံယူတဲ့လူနာတွေကျောင်းသားတွေပဲဖြစ်ဖြစ်ဝန်ထမ်းတွေပေါ့နော်ကျွန်မတို့ CSO CBO တွေကတော့ထိုင်းနိုင်ငံမှာတရားဝင်မှတ်ပုံတင်ထားတာရှိတဲ့အတွက်ကြောင့်ဒီတရားဝင်မှတ်ပုံတင်ထားတဲ့ထိုင်းအဖွဲ့အစည်းတွေပေါ့နော်မှတ်ပုံတင်ထားတဲ့ထိုင်းမှတ်ပုံတင်အဖွဲ့အစည်းတွေရဲ့ပံ့ပိုးမှုနဲ့ကျွန်မတို့ဟိုလုပ်ငန်းတွေကိုအဆင်ပြေအောင်တော့ကြိုးစားပြီးတော့ညှိနှိုင်းဆောင်ရွက်ပါတယ်အထူးဥပမာအဖြစ်တော့ကပ်ကွယ်ဆေးရဖို့ဆိုရင်ကျွန်မတို့ဒီထိုင်းကျမရေးဌာနနဲ့ကျမတို့ကောက်ွယ်စီထိုးတဲ့ကိစ္စအောင်မှာကိုဗစ်ကောက်ွယ်စီဖြစ်ဖြစ်အခုလက်ရှိဒီခလေးရဲ့ငါးနှစ်အောက်ခလေးတွေရဲ့ဒီကောက်ွယ်စီထိုးလုပ်ငန်းတွေပဲဖြစ်ဖြစ်ထိုင်းဆိုရရဲ့ဒီပန်းဘူတွေကဆက်ရှိပါတယ်အဲသို့တော့လည်းအစမ်းသပ်ပိုင်းကြတော့ကျမတို့ကဒီအခြေခံဆောက်ရှောက်မှုတွေပေါ့နော်တရားဝင်မှတ်ပုံတင်ထားတာရှိတဲ့အတွက်ကြောင့်တော့ဒီသတ်မှတ်ထားတဲ့ဆေးရုံတစ်လုံးရဲ့ဆေးရုံတစ်ခုရဲ့အခင်းကျင်းပုံစံမျိုးလည်းကျမတို့ဒီစာပို့အခက်ခဲရှိပါတယ်ဥမာဖြင့်တော့ဒီ license ရှိကြလား license ရှိဘူးလားတို့တော့ဒီဘယ်အဆင့်အထိကိုဝန်ဆောင်မှုကိုပေးနိုင်မလဲဆိုတော့ကျွန်မတို့မှာဆေးဝါးအကန့်အသတ်ကြောင့်ဖြစ်စေကျွန်မတို့ရဲ့နည်းပညာပိုင်းဆိုင်ရာအကန့်အသတ်တော့တချို့တော့ဒီဟိုလူနာဒီဟိုလွဲပြောင်းကူတာတဲ့အချိန်မှာဖြစ်စေပေါ့နော်ကျွန်မတို့ဖေးအဆင့်ကိုတော့ကျမတို့ကူပတ်နိုင်ပြီးတော့ဖေးအဆင့်ကိုမကူပတ်နိုင်ဘူးဆိုလေကုန်ကြစည်းတွေအစားပေါ့နော်ကိုလိုညှိနှိုင်းဆောင်ရရတာတွေကတော့ရရှိတယ်။ဟုတ်ကဲ့ပါဆရာ။အနောက်ဆုံးနေရောမှာဆရာ။အခုပေါ့နော်ဒီမြန်မာနိုင်ငံမှာကဟိုအချိန်ရကမကောင်းပါဘူးဆရာ။ဟိုကလူတွေလည်းတော်တော်လေးဒုက္ခရောက်ကြပါတယ်။ဆိုတော့ဒီလိုအချိန်တွေမျိုးမှာအခုအရင်တော့ဒီဒီထောက်ပံ့ကူညီတဲ့အဖွဲ့အစည်းတွေလည်းများပါတယ်ဒီအကောင်လုံးလည်းထောက်ပံ့ကူညီနေပါတယ်ဒီအခုနောက်ပိုင်းမှာပေါ့နော်ဒီကူညီထောက်ပံ့မှုရတယ်အကောင်လုံးလျှော့တော့ပါတယ်ဒီလိုအချိန်မျိုးမှာပေါ့နော်မေရော်ရှေးကန်ရက်တင်နေအောင်နော်ဟိုဘာတွေလိုအပ်နေပါလဲဆရာမဒီအကူညီထောက်ပံ့နဲ့ပတ်သက်ပြီးအကူညီထောက်ပံ့ကကြတော့လေတချို့ဟိုအထူးသဖြင့်တော့ဒီအစိုးရအဖွဲ့အစည်းတွေပေါ့နော်အစိုးရဗန်နီဥမာဖြစ်တော့ဒီ US UK ဖြစ်ဖြစ်ပေါ့နယူးဇီလန်ဖြစ်စသည်ဖြင့်အစိုးရရဲ့ထောက်ပံ့မှုတွေကကြတော့သူတို့ဒီနိုင်ငံရေးအခြေအနေပေါ်မှာအမူတည်ပြီးတော့ဟိုစပါတော့နေဆက်ဖြတ်ကျော်တဲ့အကူအညီတွေရရှိနိုင်တယ်လို့ဒါမှမဟုတ်ပြည်တွင်းရနေပြီးတော့လက်ခံယူမယ်ဆိုတော့ဒီဘူဝါဒပြောင်းလဲမှုတွေကတော့ရှိပါတယ်အထူးသဖြင့်တော့ဒီအဖြစ်ခရက်ဆက်ပြီးတဲ့နောက်ပိုင်းမှာတော့ဒီလူထုအစိုးရပေါ့နော်ဒီပြည်သူအစိုးရNLD အစိုးရအာဏာရလာတဲ့အချိန်မှာကြတော့နိုင်ငံတကာရင်ပုံတွေကပြည်တွင်းကနေပြီးတော့ဒီရှိနေတဲ့အစိုးရရဲ့ချန်တရားပေါ့နော်ပို့ပြီးတော့ကောင်းမွန်ခိုင်မာလအောင်ဆိုတာကိုအခြေခံပြီးတော့ပြည်တွင်းရသွားတဲ့အခါမှာကျတော့ဒီနေဆက်မှာကနေပြီးတော့ဟိုရရှိနိုင်တဲ့အခွင့်အလမ်းတွေကပို့ပြီးတော့ရော့ကျသွားတယ်ပေါ့နော်နောက်ဒါကတော့ဒီရေးရှိအတွက်ဖုံးဖြူတွွဲ့လုပ်ငန်းတွေနဲ့တွဲပါတာဖြစ်တဲ့တကြောင်ဒီနေဆက်ဒေတာအခြေအနေကျတော့ဒါဟိုလူသားချင်းဆိုင်ရာလူသားစာနာမှုဆိုင်ရာအရေးပေါ်အခြေအနေပုံစံမျိုးလေးနဲ့ပဲရှိတော့ကျွန်တော်တို့ဒီနေဆက်ဒေတာရဲ့
ိုးရမုံရရှိဖို့ကတော့နိုင်ငံရေးအခြေအနေနဲ့နောက်တော့ဒီလူသားချင်းစာနာထောက်ထားမှုဆိုရဲခေါင်းစဉ်ကိုအခြေခံပြီးတော့အခုညီရတာတွေဖြစ်တဲ့အခါကျတော့ရေးရှိအတွက်ကိုတော့ဟိုရေးရှိအတွက်ဆိုတာကိုလက်ဆိုင်ဟိုအရေးပေါ်ကာလမှာ6လဖြစ်စီတစ်နှစ်ပါဖြစ်စီပေါ့နော်အဲသို့တော်လည်းဒီတချို့တော့ဟိုအစိုးရဖွဲ့စည်းတွေပဲဖြစ်ဖြစ်တချို့ NGO တွေကတော့ဖြစ်ဖြစ်ဒီအစိုးရနဲ့တရားမပတ်သက်တဲ့ NGO တွေတချို့ကတော့လည်းနှစ်နှစ်တို့ပေါင်းနှစ်တို့အဲ့လိုမျိုးဒီမှာသာရတာရှိတယ်လို့တချို့တော့အခုညီတွေကြတော့လည်းသူတို့သတ်မှတ်ထားတဲ့ယောဂအမျိုးအစားတို့ခေါင်းစဉ်တို့လည်းလာတာဖြစ်တော့အော်ကျမတို့အနေနဲ့ကျတော့ဒီဟိုခေါင်းစဉ်ကိုပဲလက်ခံရရှိတဲ့ခေါင်းစဉ်တစ်ခုတည်းမဟုတ်ပဲနဲ့ဟိုခေါင်းစဉ်ဆိုတော့ဥမာ HIV ဆိုရင် HIV case တက္ကနာအတွက်ငှက်ဖြားဆုံးငှက်ဖြားအတွက်ဒီမဟုတ်ပဲနဲ့ကျမတို့ကဟိုပြနာမှာကျမရေးဆောင်မှုလုပ်ငန်းကိုအခြေခံပြီးတော့မရှိမဖြစ်လို့လည်းဝန်ဆောင်မှုတွေကိုလည်းကျမတို့ချဲ့ထွင်ရတာရှိသလိုတချို့ကလည်းဒီယောဂကပ်ဝေးလုပ်ငန်းတွေနဲ့လည်းတွဲလုပ်ရတာဖြစ်တဲ့အခါကျတော့ဒီလိုဆောင်ရွက်နိုင်မှုကကျတော့ဒီပညာရေးခန္ဓာမှာဖြစ်စီဒီကျမရေးခန္ဓာမှာဖြစ်စီပေါ့နော်ဒီလူတယောက်ချင်းစီရဲ့ပါဝင်နိုင်တဲ့အပေါ်မှာလဲကျမတို့ရယူရတယ်ပေါ့နော်ဥပမာဖြစ်ရင်တော့ចောင်းစီရိတ်ဆိုရင်မိဘတွေရဲ့ထဲဝင်နိုင်မှုက25ရာခိုင်နှုန်းတော့ပုံစံစီ25ရာခိုင်နှုန်းရှိမလားတော့ဆယ်ရာခိုင်နှုန်းတော့ရှိမလားတော့ဆိုတော့ចောင်းလေးအားလုံးကလည်းဒီလိုပဲရောက်ကပြီးတော့တွဲချက်ပြီးတော့ဟိုတချို့လည်းဟိုအလူဟိုပေါ့နော်ဒီဟိုကိုရဲ့ဆက်ပဲဆောင်ရနေတဲ့အလူရှင်လေးနဲ့လက်ပါတာရှိလို့တချို့ကလည်းမိဘဆရာသင်းရဲ့ဟိုအကူပြီးတော့ဆောင်ရရတာလည်းရှိပါတယ်။အာတချို့ကျမကြီးဘက်မှလည်းအလိုပဲပေါ့နော်။ဒီကျမတို့ကနိုင်ငံတကာအဖွဲ့အစည်းရမုံတွေကြီးပဲမဟုတ်ပဲနဲ့ဒီကိုလူနာတွေမှဖြစ်စီအာဒီအလူရှင်တွေမှဖြစ်စီပေါ့ကိုရဲသူရသားတွေကြားထဲမှာတချို့ကဟိုထမင်းလူတွေတို့နော်ဟိုအစားတောက်လူတွေတို့ဆေးဝါးလူတွေဆိုတဲ့အဖွဲ့ကြီးရှိသလိုဒီနားတွေကိုယ်တိုင်လည်းသူတို့ပါဝင်ထဲဝင်နိုင်တဲ့အပမာဏတစ်ခုပေါ်မှာပေါ့နော်သူတို့ပါဝင်ထဲဝင်ကြတာလည်းရှိတော့ဟိုနိုင်ငံတကာရံမုံတွေလည်းအရေးကြီးပါတယ်သို့တော်လည်းကျမတို့နိုင်ငံတကာရံမုံတွေနဲ့ယူရမဟုတ်ပဲနဲ့ရှိရှိပါနိုင်လို့ဆိုရင်တော့ဟိုကိုရဲ့လောက်ခလာစားဒါမှမဟုတ်ကိုရဲ့စီဝိုင်းအခြေအနေမှာမူတည်ပြီးတော့ပါဝင်ထဲဝင်နိုင်တဲ့ရံမုံတွေနဲ့လည်းကျမတို့တချို့လည်းပတ်နေရတာရှိပါတယ်ဟုတ်ကဲ့အခုကြီးကတော့တောင်းဆုံကလိုနေတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာမဒါနဲ့ဒီလိုမျိုးတော့နော်အခက်အခဲတွေမျိုးမျိုးကြာဆရာမတို့ဒီရက်တွေနဲ့အောင်လုပ်ပြီးတော့ဒီမြန်မာဒီဒီကလူတွေကိုပါပေါ့နော်ကိုကြီးပြင်းတဲ့ဒီနေဆက်ကိုထွက်ပြေးလာတဲ့ကြော်ဖြတ်ပြီးထွက်ပြေးလာတဲ့လူတွေနဲ့မကောက်ဒီလိုရမျိုးတွေကအခုကြီးပြင်းအများကြီးပဲအများကြီးကဝမ်းသာဖို့ကောင်းပါလားဆရာမအခုလိုအပီလိုဖြည့်ကြားပေးတဲ့အတွက်လည်းဆရာမရအများကြီးကျေးဇူးတင်ပါတယ်ဆလဘီနောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့ဆက်သုံးစီဈေးနှုန်းတွေကိုပြောပြပေးပါမယ်။ဇန်နဝါရီလ25ရက်နေ့ဘူပန်သက်မှတ်ငွေလဲနှုန်းကတော့အမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ 2,100 ကျပ်ရှိပါတယ်။ရန်ကုန်မြို့ရဲ့တရားဝင်ငွေလဲကောင်တာတွေမှာတော့ဘူပန်သက်မှတ်ဈေးအတိုင်းဝယ်ဈေး 2,100 ကျပ်ရှိပြီးရောင်းဈေးကတော့ 2,106 ကျပ်ကနေ 2,110 ကျပ်နဲ့ဒေါ်လာငွေလက်ကျန်ရှိသလောက်ရောင်းချပေးနေပြီမဲ့ပြင်ပပေါက်ဈေးမှာတော့မနေ့ကကြာသာရီးနေ့ညနေပိုင်းမှာဒေါ်လာကိုဝယ်ဈေး 3,480 ကျပ်ဝန်းကျင်ရှိခဲ့ပြီးရောင်းဈေးကတော့ 3,520 ကျပ်ဝန်းကျင်ထိဈေးပေါက်နေကြတာပါ။ရွှေဈေးကတော့ခောက်ရွှေတစ်ကျပ်သားကိုရန်ကုန်ရွှေလုပ်ငန်းရှင်များအသင်းက 36,200 ကျပ်သတ်မှတ်ထားပြီးပြင်ပဈေးကွက်မှာတော့ခောက်ရွှေတစ်ကျပ်သားကို 38,500 ကျပ်ဝန်းကျင်နဲ့ရောင်းဝယ်ခဲ့ကြပါတယ်။ဆက်သုံးစီဈေးနှုန်းတွေကတော့ Octane 92 Ron တလီတာကို 2,585 ကျပ်နဲ့ Octane 95 Ron တလီတာကို 2,920 ကျပ်ဈေးဖြစ်ပါတယ်။ဒီဇယ်တလီတာကတော့ 2,430 ကျပ်ပါ။အထက်ပေါ်ပြပါဈေးနှုန်းများကတော့အချိန်နဲ့မျှပြောင်းလဲမှုရှိနိုင်ပါတယ်။မန္တလေးနဲ့တခြားမြို့ကြီးတွေမှာလည်းရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်ခင်ဗျာ။မီဇီမာအတွက် VOA အစီအစဉ်တွေကတော့ဒီလောက်ပါပဲရှင်။မီဇီမာအတွက် VOA American တန်ရဲ့တင်ဆက်မှုတွေကို VOA ရဲ့24နာရီလူမှုမိတ်ဆွေရုပ်သံလိုင်းကနေဖမ်းယူကြည့်ရှုနိုင်တဲ့အပြင် YouTube ပေါ်ကမီဇီမာဆက်မျက်နှာဖြစ်တဲ့မီဇီမာ TV ဆက်မျက်နှာနဲ့မီဇီမာ Facebook လူမှုကွန်ရက်ပေါ်မှာလည်းရှုစားနိုင်ပါတယ်ရှင်။မီဇီမာအတွက် VOA အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။အားလုံးအတွက်မင်္ဂလာရှိတဲ့ဒီနေ့ဖြစ်ကြပါစေရှင်။